body lin ye dhamma mait swe mya a long me mingala ba shin di de bat myama platform ye body lin season ma do myat swa phaya shin nwi ha dukkhara sariya a jin ko ma jin me ne phaya a phit ko yauk nai myauk nai so de a chang ya ne patat pi do tin set pi twa ma be phit par de thi chang ya ko do thi chai myo te do sia ro phaya ji ye yin ni buddha wada sai ya a mi a phit mya sa auk ka ni pi do kaung nout tin set pi tha da be phit par de ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆရာတော်ကြီးဟာရှေးဥစွာမိန့်ကြားထားတာကတော့ဒုက္ခရစရိယဆိုတာဟာပြုလုပ်ဖို့အလွန်ခဲယဉ်တဲ့အကျင့်ကိုဆိုလိုပါတယ်။ဒီအကျင့်မျိုးကိုပုံကိုယ်တိုင်းကမကျင့်နိုင်ပါဘူး။အလွန်ခက်ခဲယဉ်ယဉ်ဆင်းဆင်းရဲရဲကျင့်ရလို့အချို့ကဒုက္ခစရိယအကျင့်လို့တောင်ခေါ်ကြပါတယ်။အမှန်ကတော့ဒုက္ခစရိယမဟုတ်ပါဘူး။ဒုက္ခရစရိယသာဖြစ်ပါတယ်။ဒီအကျင့်ကိုမြတ်စွာဘုရားရှင်ဟာအသက်ဆုံးပြီးတော့ကျင့်ခဲ့ရတာပါ။ဘလောက်ကြာအောင်ကျင့်ခဲ့ရတယ်လဲဆိုရင်တော့6နှစ်ကြာအောင်ကျင့်ခဲ့ရပါတယ်။ဒုက္ခစရိယအကျင့်ကြောင့်အသားရေတွေမဲ6လာပါတယ်။လက္ခဏာကြီးငယ်တွေဟာကွဲပြောက်ကုန်ပါတယ်။ဒါပေမဲ့အမှန်တရားကိုမမြင်ခဲ့ပါဘူး။ဒုက္ခစရိယအကျင့်ဆိုတာလောကုတ္တရာမတ်ကိုထိုးထွင်းသိနိုင်တဲ့အကျင့်မဟုတ်ပါဘူး။ဒုက္ခစရိယအကျင့်ကျင့်နေတဲ့ဘုရားအလောင်းဟာဒီလိုအကျင့်ဖြစ်ခဲ့လို့ပြင်းထန်လွန်းတဲ့ဒုက္ခစရိယအကျင့်ကိုစွန့်ပြီးတော့အလေအလတ်လန်းစင်နဲ့ဆုံးခံမျှတခဲ့တဲ့အခါမှာတော့လက္ခဏာတော်တွေဟာပြန်ပေါ်လာပြီးတော့ကိုတော်ဟာလည်းရွှေအစင်းလိုပြန်ဖြစ်လာခဲ့ပါတယ်။ဒီအခါမှာအလုတ်အကျွေးပြင်ဆဝက်ကြီးတို့ကဒီဘုရားလောင်းဟာ6နှစ်ပတ်လုံးဒုက္ခစရိယအကျင့်ကိုကျင့်ပါလျက်နဲ့တမညုတညံကိုမရခဲ့ဘူး။အခုဒုက္ခစရိယအကျင့်ကထွက်ခဲ့ရင်တော့ဘယ်နည်းနဲ့မှတမညုတညံကိုရမှာမဟုတ်ဘူးဆိုပြီးတော့ဘုရားအလောင်းကိုစွန့်ပစ်ခဲ့ကြပါတော့တယ်။ဒုက္ခစရိယအကျင့်ဆိုတာဓမ္မစကြာတုံးမှာဘုရားရှင်ပြန်ဟောတော်မူတဲ့အထာကိလမထာနယောဂအကျင့်တစ်မျိုးပါပဲ။မြစီမပရိပဒါအကျင့်မဟုတ်ပါဘူး။ဒါကြောင့်ဒုက္ခရစရိယမကျင့်ပေမဲ့ဖျားဖြစ်ခြင်းဟာထိုက်ပါတယ်။ဒီအကြောင်းကိုမြစည်းမပန္နာတာအထာကထာမဟာတစ္စကတုတ်အဖွင့်မှာလည်းရှင်းပြထားပါတယ်။ဘလို့ဖွင့်ပြထားတယ်လဲဆိုတော့ဒုက္ခရစရိယအကျင့်ကိုမကျင့်ပေနဲ့ဖျားမဖြစ်နိုင်ဘူးလားဆိုတော့ကျင့်ချင်းချင်းမကျင့်ချင်းသည်ဖျားဖြစ်နိုင်တယ်လို့ဖွင့်ပြထားပါတယ်။ဒုက္ခရစရိယအကျင့်ဟာအတ္တကိလမထာနယောဂမျိုးမလို့ဒီအကျင့်ကိုမကျင့်ပေနဲ့ဖျားဖြစ်နိုင်ရင်ဖျားလောင်းဟာဘာကြောင့်ဒီအကျင့်ကိုကျင့်ရတာလဲဆိုတာကတော့ကတပဖရာလက်ထက်ဇောတိပါလာပုံနာဘဝမှာဖရာရှင်ကိုပြစ်မှားမိခဲ့တဲ့မကောင်းမှုအကုသိုလ်ကံကြောင့်ဝိခံရတယ်လို့အပါဒါနအထကထာပတ်19မှာဟောထားပါတယ်။ဒီလိုဆိုရင်ဖရာရှင်တို့ရဲ့ဓမ္မတာ30မှာဘာကြောင့်ဒုက္ခရစရိယပါတယ်လဲ။ရှေးဖရာရှင်တွေကရောဘာကြောင့်ဒီဒုက္ခရစရိယအကျင့်ကိုကျင့်ကြရတာလဲ။ဝိမိတ္တ5ပါးမှာဘာကြောင့်ပရဏဝိမိတ္တကိုထည့်ထားရတာလဲလို့မေးခဲ့လို့ရှိရင်တော့အဖြေကရှိပါတယ်။ဖျားရှင်တွေဟာဒုက္ခစရိယာမကျင့်တော့လဲပါရမီပြည့်ဝပြီးပုံကိုယ်တွေဖြစ်လို့ဧကံဖျားဖြစ်နိုင်ကြပါတယ်။ဒါပေမဲ့ဘာကြောင့်အပင်ပန်းခံပြီးကျင့်ကြတာလဲဆိုတာကတော့ကိုတော်ရဲ့လုံလကိုအထင်အရှားပြတ်တလို့ရာကြောင့်တကြောင်မိမိရဲ့လုံလကိုမိမိနှစ်သက်စီလို့ရာကတကြောင်ဒုက္ခစရိယာအကျင့်ကိုကျင့်ကြံကြတာပဲဖြစ်ပါတယ်။ဥပမာအနေနဲ့လောကမှာမင်းတစ်မျိုးရှိပါတယ်။တစ်မျိုးသောမင်းကတော့မိမိဟာဘာမှလုံလမဆိုင်ရပဲနဲ့အလိုအလျောက်ဖြစ်လာတဲ့မင်းကတစ်မျိုးမင်းအဖြစ်ကိုရအောင်လို့ရန်သူတွေကိုတိုက်ခိုက်အောင်မြင်ပြီးမှဖြစ်လာတဲ့မင်းကတမျိုးအဲ့ဒီလိုမင်းနှမျိုးရှိရမှာဘာမှလုံးလာမပြူရပဲနဲ့အလိုအလျောက်ဖြစ်လာတဲ့မင်းဟာရာဇဝင်မပြောင်ပါဘူးအများကလည်းအထင်မကြီးပါဘူးနင်လားငါလားတိုက်ခိုက်ပြီးတက်လာတဲ့မင်းကမှရာဇဝင်လည်းပြောင်ပါတယ်လူအများကလည်းအထင်ကြီးပါတယ်အဲ့ဒီဥပမာအတိုင်းပါပဲဒုက္ခစရိယာမကျင်ပဲနဲ့ဖျားဖြစ်ခဲ့မယ်ဆိုရင်အဲ့ဒီဖျားဟာဗုဒ္ဓဝင်မပြောင်ပါဘူးလူအထင်မကြီးပါဘူးအခုလိုဒုက္ခစရိယာကျင့်ပြီးမှဖြစ်လာတဲ့ဖျားမှဗုဒ္ဓဝင်လည်းပြောင်တယ်လူနဲ့မြမာတို့ကလည်းအထင်ကြီးကြပါတယ်ဒါကြောင့်ဒုက္ခစရိယာကိုကျင့်ကြပါတယ်တနည်းအနေနဲ့ကတော့နောက်လာမဲ့တပည့်အသားအပေါင်းတို့အတုလိုက်လံကြင်ကြံစီလိုတဲ့အတွက်ဒုက္ခစရိယာအကျင့်ကိုကြင်ကြံကြတာဖြစ်ပါတယ်။နောက်လာမဲ့တပည့်သားအပေါင်းဟာပါရမီပြည့်ဝတော်မူပြီးတဲ့ဖရာအလောင်းတော်ကြီးတောင်ဒီမြအထုတ်တော်မူခဲ့သေးတာပဲ။ငါတို့ဟာဘာကြောင့်အာမထုတ်နိုင်ရမှာလဲလို့ကမ္မထံအလုတ်ကိုပြင်းပြင်းထန်ထန်အာထုတ်စီလိုတဲ့အတွက်ဒုက္ခစရိယာအကျင့်ကိုကြင်တော်မူကြတာပဲဖြစ်ပါတယ်။ဒီဖြေကိုတော့ဆရာတော်ကြီးကမူလပန္နာတာအထာကထာမဟာတစ္စကတုတ်အဖွင့်ကိုမှီပြီးမိန့်ကြားလိုက်တာပဲဖြစ်ပါတယ်လို့ရှင်းပြထားပါတယ်။ဓမ္မမိတ်ဆွေအပေါင်းလည်းကြံစည်သမျှအောင်မြင်ပြီးတော့အလိုရှိသမျှပြည့်စုံပါစေကြောင်းတောင်းဆုပြုလိုက်ရပါတယ်ရှင်။